今天，有几个人进来要的钱都不交，啊，这个边要多的路看啥也比，别说搬砖，进来要的。比如，哪个做嘞？谁家空阿里都拉稀嘞？哎呀，把的钱骗没钱嘞？的钱哪没个？Justice， 苏瑞杜啊，今马路也七幺八多，苏罗嘟嘟。苏罗嘟嘟罗表来讲呢，今马路也六月五二日五，偏要多啊。中国难度机，这个都讲那个啊，对车啊，就是虽然难度机一片，真啥真呢？单片有个把今年十片车嘞，你妈出现了人生八折，马萨拉耶，这个被西瓜耶木娃拉讲，单片哈肯那边人家给的喽，比如瑞哈嘞，我中瑞片公家罗嘞，嘎拉嘛，啊，可看喽，你边伢瑞哈嘞，单片嘞，稳稳没伢嘞卡。Radio Little Long Long Panyango, a tall tea, a tall tallavi. Only Cassack Little Long Long Losing in Down. Then more than it, a jong mama. Take with the chinry, not tongue going yard a pit. A sorrow lilies a gang, not on yayin. Erilu, yam you don't kima. Jimarie, Jizzi Bowari, Lulam Yokayari. Waturi, magazine we patching ye. Sao a mazain rima, not payadalu.的钱拿长钱耶，我陪母带贵俺在女嘞，一个在马西嘞。哎，路看嘛，看图看上，苏伦伦都来去边，啊，苏罗嘟嘟苏拉包拉个嘞。看上耶，明明见着你哈 ，Andrew 咩撇家啦 ，L O V E Love， 记得钱我苏阿拉在的路，嘟嘟耶。你对我的阿爹的衰老看出也不进那铺苏伦伦也七路买七路买开的路我收给我的路嘟嘟也没没说，做了某个不吃的，说来的亲啊嘞，本来放低万元的，没帮没撇的，少几点的不？你妈有面当家十句报个啥？这一个老泥路 ，TV 这老妈没洗的，唱歌啊十三叫嘎啦瑞嘛，这没有老妈 ，TV 东龙没快人家的些嘛，这妈没有，关江公来八个人哩。牛来讲嘛，比如那太太嘞，十里那嘛洋葱 TV 潘大平包干的，啊，收了嘟嘟，怎么面不改啊嘞？哎，你讲你嘛，啊，收了嘟嘟，啊，新来了，变嘛面孔也来大个了，这个都来嘛嘞？怎么如讲耶？毛妹的脸就是为嘛？都面对 ，Gatory， 米苏，带也是的。苏瑞的亲阿翁呢，漂皮大嘞。那个个嘞个，古仔的苏罗木，西藏嘛尼亚样有比几个亚罗，都苏汉有帅尼个嘞。吉他低比苏嘞，的亲 intro 低隆沙拉呢，麦西古都苏嘞。的亲苏南呢，七浪东浪苏比麦西亚快嘞。那都不苏个尼罗，七浪东浪都拉嘞，苏嘞。哎，路七浪东浪，阿得送来的亲阿伯哥 ，non stop 苏多拉面，七浦刚来着。龙哥嘞，你帮东西做嘞个，再开呀，阿伯个呀嘞，苏罗嘟嘟哈，那边伢老干嘛，
နာမည်ပြက်မရှိအပုံနံကင်းတဲ့အဆိုတော်တယောက်ဖြစ်ကျမတို့သိထားခဲ့ရတယ်ပိုးပြီထူးကြတာကစစ်တပ်ရဲ့အရေးမိုးထားတဲ့2017ရွှေစိမ်းဒီမိုကရေစီခေတ်မှာလူထုကောင်းဆောင်ဒေါ်ဆန်းစုကြည်အနာကိုရောက်အောင်သွားရင်းနှီးအောင်လုပ်ဓာတ်ပုံကျွဲရိုက်ပြီးအွန်လိုင်းပေါ်တင်ဂုံစာကြတဲ့လှုပ်ရှားအမှုပညာရှင်စရင်မှာလေကျမတို့ရဲ့ချစ်တော်အစိုးရတူတူမပါခဲ့ဘူးပြောချင်တာကအခုမှစမှာအဲ့ဒီလိုမျိုးနောက်ကျောင်းကင်းကင်းရာဇဝင်ရှင်းရှင်းနဲ့အစိုးရတူတူဟာဓမ္မနဲ့အဓမ္မဘယ်ဟာရွေးမလဲဆိုရင်နှွေးဦးတော်လန်ရေးကြီးမှာတော့ဓမ္မဘက်ကတင်းတင်းရက်လို့အဓမ္မဝါဒီစစ်အာဏာရှင်တွေကိုစန့်ကျင်ခဲ့တယ်တနည်းအားဖြင့်ပြည်သူချစ်တဲ့အမှုပညာရှင်ပိတစွာပြည်သူနဲ့အတူရက်တည်ခဲ့တယ်စစ်အာဏာရှင်စနစ်ကိုအစိုးရတူတူလဲလက်မခံနိုင်ကြောင်းပြတ်သားပြခဲ့တယ်တိုင်းပြည်နဲ့ပြည်သူလူထုကိုရာဇုနှစ်ဝက်ကျော်ဒုက္ခပေးလာခဲ့တဲ့စစ်အာဏာရှင်စနစ်ကိုမြမမြေပေါ်ကနေအပြေးတိုင်မောင်းချမယ်။မျိုးဦးတော်လိုင်းရေးကြီးမှာတော်လန်ပြည်သူတွေဟာကိုကျွမ်းကျင်ရာနေပယ်ကနေပါဝင်နေကြတာအင်တန်အားရစရာကောင်းတယ်။ရှေ့တန်းမှာဘဝတွေအသက်တွေပေးပြီးတိုက်ပွဲဝင်နေတဲ့သူရဲကောင်းတွေရှိတယ်လို့ထောက်ဖို့ပြည်သူတွေဟာလေကျော်လန်ရေးရံမုံငွေအတွက်ကိုစားမယ်အထက်ကဖဲ့လူးနေကြတာအားလုံးအသိပါပဲအဲ့ဒီအထက်မှာမှအနုပညာရှင်တွေဟာသူတို့တက်တဲ့ပညာနဲ့တိုင်းပြည်နဲ့ပြည်သူအတွက်ကြာရာကဏ္ဍကနေတိုက်ပွဲဝင်ပေးနေကြတယ်ရုပ်ရှင်ဒါရိုက်တာတွေတယောက်ဆောင်တွေရဲ့ဇလန်းတို့တွေဟာကျော်လန်ပြည်သူတွေအတွက်အားဖြစ်ရတယ်လို့ကျော်လန်ရေးရံမုံငွေအတွက်လည်းအထောက်အကူဖြစ်ခဲ့ရတယ်အဲ့လိုပဲပြည်သူနဲ့အတူရက်တည်တဲ့အစိုးရတွေဟာလဲတချင်းအစ်စ်တွေဖန်တီးမှုအစ်စ်တွေနဲ့တိုင်းပြည်တာဝန်ထမ်းဆောင်နေကြခစ်ပြောင်းစနစ်ပြောင်းတော်လှန်ရေးအတွက်ပါဝင်နေကြတာမြင်ရတော့ဂုံယူရပီတိဖြစ်ရတယ်အားပေးမမားခဲ့ခြင်းအတွက်လဲကျေနပ်ရတယ်အဲ့ဒီအစိုးရတွေထဲမှာကျမတို့ရဲ့ချစ်ရသောတူတူလဲပါတယ်justice ဆိုတဲ့တော်လှန်ရေးအတွက်တခြင်းတစ်ပုတ်အစိုးရတူတူရဲ့ tutu.official youtube မှာတင်ထားတယ်တူတူချစ်သူများတော်လှန်ပြည်သူများဝင်းကြည့်ပေးကြဖို့တိုက်တွန်းချင်ပါတယ်အဲ့ဒီ channel ထဲမှာ justice အပြင်အတွင်းဘက်မှာဆိုတဲ့တော်လှန်ရေးတခြင်းတစ်ပုတ်ကိုလည်းနားဆင်နိုင်ပါတယ် justice ထဲမှာတူတူကစိုးထားတယ်ရေရွေခဏခဏကြွေလေကမ္ဘာမြေစာနေတိမ်တွေခီးရနေလေအိမ်တွေမိသနေငါတို့ပဲရှိတယ်ဆိုတော့အစိုးရတူတူကသူ့အစိုးပညာနဲ့ကဘာကြီးကိုငော့ထားတာနားထောင်ရမယ် justice တချင်းကိုနားထောင်ရင်ကိုတူတူရဲ့ချစ်တော်မြန်မာပြည်အတွက်အချင်းတွေကစာသားတွေပြန်ကြမယ်ပြန်ပိုင်းဝင်းနေမုံတွေရဲ့ချာမှာကမ်းလင်းလန်းစင်တဲ့တောင်ပြတဲ့ပါပြီ
ကိုတူရီ justice တခြင်းအတွက်ကျေးဇူးတင်ကြောင်းပြောခြင်းပါတယ်ကျမတို့ချစ်သောမြန်မာပြည်အတွက်တရားမျှတမှုအတွက်လူခွင့်ရေးအတွက် Federal Democracy နိုင်ငံတော်အတွက်ပြည်သူလူထုနဲ့အတူယက်တည်ပြီးတဲ့အတွက်အထူးကျေးဇူးတင်ရပါတယ်